จ้ามาจ้างตุเมียซาพระเชยเมียมาสิอธิปัญญาพุทธุตะเปวะปิพระสงฆ์ภูมิโตตะสิลุซวออะอี้เมียเมียภูมิโตตะสิยี่ยวยๆขอกุเคยเปลี่ยนใจเนี่ยปิตุสัสสัญยูสิฐานะนี่ခေါကုတက္ကသိုလ်တို့ပူပေါင်း၍လူငယ်စကားဝိုင်းကိုယမန်နေ့မနက်7:00နာရီချိန်ကပခေါကုတက္ကသိုလ်ကျွရှုဝါခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်ပထမဦးစွာပခေါကုတက္ကသိုလ်ခေတ္တပါမောခချုပ်ဒေါက်တာတင်ထွန်းအောင်ကအဖွဲ့မှစကားပြောကြားပြီးပခေါကုခရိုင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှလွှဲထောက်ညွှန်ကြားမှုတော်ဆိုင်မှုကလူငယ်စကားဝိုင်းကျင်းပရခြင်းရွယ်ချက်များအကြောင်းရှင်းလင်းပြောကြားပါတယ်အဲ့ဒီနောက်ခရိုင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားမှုတော်ဆိုင်မှဟာဦးဆောင်ဆွေးနွေးရာပခုတ်ကူတက္ကသိုလ်အင်္ဂလိပ်စာဌာနမှဒုတိယနှစ်ကုန်လူတန်းကျောင်းသားမောင်မင်းထက်မောင်မောင်ကလူငယ်နှင့်ကိုချင်းတရားသမိုင်းဌာနမှပထမနှစ်ကျောင်းသူမတ်ထထဝင်းကလူငယ်နှင့်ရည်ရွယ်မှုဓာတုဝေဒဌာနမှမဟာသိပ္ပံဤချင်းစစ်တဲ့နှစ်ကျောင်းသူမတ်ဖြိုးဤခိုင်ကလူငယ်နှင့်ဤပညာမြမစာဌာနမှပထမနှစ်ဂုံလူတဲ့ကျောင်းသူမတ်မေဇန်ခန့်ကလူငယ်နှစ်တွေ့ဆန်းသစ်ခြင်းစတဲ့ခေါင်းစဉ်တွေနဲ့အတိအသေးပါဝင်ဆွေးနွေးကြပါတယ်မင်္ဂလာပါရှင်ဒီနေ့ကျင်းပတဲ့အခမ်းအနားလေးကတော့ပခုတ်ကူတက္ကသိုလ်နဲ့ကျွန်မတို့ခရိုင်ပြည်ကြားရေးနယ်ပြည်သူဆက်ဆံရေးဦးစီးဌာနတို့ပူးပေါင်းစီစဉ်တင်ဆက်တဲ့လူငယ်စကားဝိုင်းလေးပဲဖြစ်ပါတယ်ဒီနေ့ကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်လေးကတော့ယနေ့လူငယ်နောင်ဝယ်လူကြီးဆိုသလိုပဲနိုင်ငံတော်ရဲ့အနာဂတ်သားကောင်းရတနာလေးတွေဗလာငါးတန်ဖွံ့ဖြိုးရေးပြောတတ်ဆိုတတ်ပြောရဲဆိုရဲတဲ့တတ်တည်တွေရှိလာစေရေးနောက်ကိုပြောချင်တဲ့အချက်လက်လေးတွေကိုရှာဖွေပြုစုတက်လာမယ်။နောက်ပြုစုပြီးတော့ကျွန်မတို့စီစဉ်တင်ဆက်တတ်တဲ့အလေးချင်ကောင်းလေးတွေရရှိလာဖို့ ਨੇ ကျွန်မတို့အခုနိုင်ငံတော်မှာကျွန်မတို့မျိုးသားရေးတာဝန်တရအနေနဲ့လောက်ကန်ဆောင်ရွက်နေတဲ့ဒီစာကြည့်လိုက်များ၊ကျောင်းစာကြည့်လိုက်များဖွံ့ဖြိုးရှင်သန်ရေးပေါ့ဒီစာဖတ်ချိန်မြင့်တင်ရေးဒီအပိုင်းလေးတွေကိုလည်းကျွန်မတို့အကောင့်ထဲပေါ်ဆောင်ရွက်ပြီးတော့ကျင်းပပြုလုပ်တဲ့အစီအစဉ်လေးပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးလူငယ်စကားဝိုင်းတက်ရောက်လာကြတဲ့ပခုတ်ကူတက်သူခိတ္တပါမောခချုပ်ဒေါက်တာတွထွန်းအောင်နဲ့ဒုတိယပါမောခချုပ်များဘာသာရေးဌာနအသီးသီးကပါမောခဌာနမှူးများဆရာဆရာမများကျောင်းသားကျောင်းသူများကသိရှိလိုတာတွေကိုမေးမြန်းကြရာကဏ္ဍလိုက်ပြန်လည်ဆွေးနွေးဖြေကြားကြပါတယ်ဒါပြင်လူငယ်စကားဝိုင်းမှာပါဝင်ဆွေးနွေးခဲ့ကြတဲ့ကျောင်းသားကျောင်းသူတွေကိုခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကအမှတ်တရလက်ဆောင်ပစ္စည်းတွေပေးအပ်ချိမင့်ခဲ့တယ်လို့သိရပါတယ်မင်္ဂလာပါရှင်ကျမကတော့ပခုတ်ကူတက္ကသိုလ်သမိုင်းထုပြူဘာသာရဲ့မှာတက်ရောက်ပညာသင်ကြားနေတော့ပထမနှစ်အကြောင်းသူမထက်ထက်ဝင်ပဲဖြစ်ပါတယ်ရှင်ဒီနေ့ကျမလူငယ်နှစ်စကားဝိုင်းအစီအစဉ်မှာဆွေးနွေးခဲ့တာကတော့လူငယ်နှစ်ရည်ကြီးမှုဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ဒီအစီအစဉ်ရဲ့နေ့ပတ်သက်ပြီးတော့ကျမဆွေးနွေးခဲ့တာအကြောင်းအရာနှစ်ချက်နဲ့ပတ်သက်ပြီးဆွေးနွေးခဲ့တာဖြစ်ပါတယ်ကျမတစ်ချက်ကတော့ဒါရှေ့အောင်ရည်ကြီးမှုအမွေအနှစ်တွေကိုဘယ်လိုထိန်းသိမ်းရမယ်ဆိုတာနဲ့ဒုတိယတစ်ချက်ကတော့ပြပရည်ကြီးမှုတွေမြန်မာနိုင်ငံကိုထုတ်ဖောက်ဝင်ရောက်လာတာကိုဘယ်လိုကဝယ်ထိန်းချုပ်ရမယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးဆွေးနွေးခဲ့ရလည်းပဲဖြစ်ပါတယ်ရှင်ကျွန်တော်ကတော့ပခုတ်တက္ကသိုလ်အင်္ဂလိပ်စာအထူးပြုဒုတိယနှစ်ဂုံလူနေအကြောင်းသားမောင်မင်းထမောင်မောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်အခုလူငယ်စကားဝိုင်းမှာဆောင်းမေးဆွေးနွေးပြတဲ့ခေါင်းစဉ်ကတော့လူငယ်နဲ့ကိုကျင်တရားဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ခင်ဗျာလူငယ်တွေကဒီအနာဂတ်ရဲ့ခေါင်းဆောင်ခေါင်းတွေဖြစ်ဖို့အတွက်အရန်ကိုအရေးကြီးပါတယ်လူငယ်တွေကလူတော်ဖြစ်ဖို့တာမကလူကောင်းဖြစ်ဖို့လည်းအရေးကြီးပါတယ်ဒါကြောင့်မလို့ကျွန်တော်အခုဒီစကားဝိုင်းမှာကိုကျင်တရားကိုလွှမ်းမိုးနိုင်တဲ့အချက်လက်တွေအကြောင်းတရားတွေကိုကျင်တရားကိုဘယ်လိုပြုစုပြောထောင်တင်တယ်ဆိုတဲ့အကြောင်းတရားတွေစသဖြင့်ကျွန်တော်ပါဝင်ဆွေးနွေးခဲ့ပါတယ်ခင်ဗျာဒီသတင်းကိုခရိုင်ပြည်ဆက်ကပြုပို့ထားတာဖြစ်ပါတယ်ရှင်